လုံးပဲမင်္ဂလာပါရေမုံရဲ့ YouTube channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရေမုံအခုပေါ့နော်ဒီနေ့တင်ပေးစစ်ပိုင်းလေးတွေကိုတင်ပေးနေတယ်ပေါ့နော်တင်ပေးနေတာအခုဒီဗီဒီယိုလေးမှာကျတော့ရေမုံကဒီအချီအဆုံးသက်နည်းလေးကိုပြပေးမှာပေါ့နော်ဒီ shape video nick nipple မှာပြတော့ကတော့ရေမုံတစ်ခါတည်းထိုးပြခဲ့တယ်ပေါ့နော်ဒါပေမဲ့ဒီဗီဒီယိုလေးကကျတော့ဒီ bind off လေးကိုတည်တံ့ကြည့်ကျင်တဲ့လူတွေအတွက်ပေါ့နော်အဲ့တော့အခုရေမုံတို့ဒီချီအဆုံးသက်နည်းလေးကိုအင်္ဂလိပ်လိုဆို bind off လို့ခေါ်တယ်ပေါ့နော် bind off လို့ပြောတယ်အဲ့တော့ဒါကတော့ပုံမှန်ပေါ့နော်ပုံမှန်တမယိုးကြားချီဆုံးတက်နည်းလေးဖြစ်တယ်တခြားချီဆုံးတက်တို့သူ့စမ်းပြီးတော့ပေါ့နော်ချီဆုံးတက်နည်းလေးလည်းရှိတယ်ပေါ့နော်ဒါကတော့အခြေခံချီဆုံးတက်နည်းလေးဖြစ်တယ်ပေါ့နော်အဲ့ဒါဆိုရင်ရေမုံနဲ့အတူတူလိုက်ပြီးတော့ထိုးကြည့်ရအောင်နော်အဲ့တော့ရေမုံနဲ့အတူတူလိုက်ထိုးရင်းနဲ့အကယ်၍ရေမုံရဲ့ YouTube channel လေးကအားလုံးအတွက်ပေါ့နော်အထောက်အကူဖြစ်တဲ့အကူအညီပြရတယ်ဆိုရင်ရေမုံရဲ့အသုံးဝင်နေဆိုရင်ရေမုံရဲ့ YouTube channel လေးကို subscribe လေးနှိပ်ပေးခဲ့ပါအောင်เนาะအဲ့တော့အခုရေမုံတို့ကပတ်တန်တစ်ခုထိုးနေရဆိုပါပေါ့เนาะရေမုံဆိုရင်အခုstockiness stitch လေးကိုထိုးနေရပါတော့အခုလောလောဆယ်ရေမုံရဲ့ပတ်တန်ကဒီပီဘက်မှာသွားရောက်နေတယ်เนาะပီဘက်မှာသွားရောက်နေဒါပေမဲ့ရေမုံကဒီမှာချီဆုံးတက်တော့မယ်တကယ်လို့ကိုကဘယ်ပတ်တန်မဲ့ထိုးလို့ပေါ့နော်ဥပမာဒီ stockiness ကိုထိုးနေတာမှာ K ဘက်မှာအဆုံးတက်မယ်ဆိုလည်းရပါတယ်ပေါ့နော်ရေမုံကအခု P ဘက်မှာရောက်နေဖြစ်တဲ့အတွက် P ဘက်ကနေမဲ့ရေမုံတို့အဆုံးတက်သွားမယ်နော်အဲ့တော့ဒီလိုမျိုးအဆုံးတက်ဖို့အတွက်အရင်ဆုံးပထမဆုံး stitch နှစ်ခုကိုအရင်ဆုံးထိုးပါမယ်ပထမဆုံးချီပင်နှစ်ပင်ကိုအရင်ဆုံးထိုးပါမယ်သူပတ်တန်အလိုက်ပေါ့နော်ရေမုံဆိုရင်ဒီမှာ P ဖြစ်တဲ့အတွက် P နှစ်ခါထိုးမယ်အဲ့တော့ပထမ P ထိုးမယ်ဒုတိယ P ထိုးလိုက်ပါမယ်နော်အဲ့တော့ဒီဘက်မှာပီနှစ်ပင်ရသွားပြီဆိုတာနဲ့ဒီနှစ်ပင်ကိုတစ်ပင်ပေါင်းပါမယ်အဲ့တော့ဒီအနောက်ပင်ပေါ့နော်ဒီနောက်ဆုံးအပင်တနည်းထပ်ပြောမယ်ဆိုရင်ပထမဆုံးထိုးလိုက်တဲ့အပင်ကိုရေမုံတို့ဒီဘက်ကအကလေးနဲ့ဒီအောက်ထက်ကနေကလော်လိုက်ပါမယ်နော်ဒီအောက်ထက်ကနေလူထိုးထည့်ပြီးကလော်ပါမယ်နော်ဒီမှာလက်မလေးနဲ့ရေမုံကတော့ဒီလိုလေးဖြည့်လိုက်တယ်ဒီမှာကလော်သွားပြီနော်ကလော်သွားတဲ့အခါသူ့ကိုထိတ်ကိုဆွဲလာမယ်ဒီရှေ့ကအပင်ကထိတ်ကိုမကျွတ်ထွက်သွားအောင်ဂရုစိုက်ပါနော်ဒီရှေ့ကအပင်ကိုတည်တံ့ထားမယ်ဒီနောက်ကအပင်ကိုပဲကလော်လာပြီးတော့အကလေးကိုရေမုံလက်ကလေးနဲ့ပိတ်လိုက်တယ်เนาะသူထွက်သွားမှာဆိုလို့ပါအဲ့တော့ဆွဲလာမယ်ပြီးတော့မှဒီအခုနောက်ကပင်ကိုပဲယူပြီးတော့ကလော်မယ်အဆွဲထုတ်လိုက်မယ်ရှေ့ရတဲ့ပင်ကိုရေမုံကိုခြံထားခဲ့ပါမယ်ဒီမှာနော်ကဲအဲ့ဆိုဒီမှာတပင်နဲ့ကြံပြီးနောက်ထပ်လုပ်ပြပါနောက်ထပ်ထိုးပြဖို့အတွက်နောက်ထပ်တပင်ထိုးပါမယ်နောက်ထပ်ပတန်တိုင်းပေါ့နော်ရေမုံကတော့ပီဖြစ်တဲ့အတွက်ပီထိုးမယ်နှစ်ပင်ဖြစ်သွားပြီဆိုရင်နောက်ကပင်ကိုကလော်ဖို့အတွက်အကလေးနဲ့ထိုးပါမယ်အောက်ကနေထိုးပါเนาะအောက်ကနေထိုးတာပိုလွယ်တယ်ဘေးတွေကထိုးတာအဆင်မပြေဘူးပေါ့เนาะအဲ့တော့အောက်ကနေထိုးလိုက်ပါအောက်ကနေထိုးလိုက်ပါအထိပ်ကိုပိတ်မယ်ဆွဲလာမယ်ဒီရှေ့ရပင်မထွက်သွားအောင်လို့ဂယူးဆိုင်ရင်းနဲ့ဘုံလို့ချီကိုကလော်လိုက်ပါမယ်เนาะနောက်ထပ်ပတန်လိုက်ပြီးထိုးမယ်အောက်ကချီပင်ကိုကလော်မယ်ရှေ့ရချီပင်ကိုပိတ်လိုက်မယ်ပေါ့နော်ပြီးထိုးမယ်နောက်ကချီပင်ကိုကလော်မယ်တကယ်တော့နောက်ကချီပင်ကိုဒီထိတ်ကိုဖြုတ်လိုက်တာပဲပေါ့နော်ဒါရေမုံတို့ကဒီထိုးတဲ့အက်နဲ့ပဲလှုပ်လို့ရှုပ်တယ်လို့ထင်ရတာပေါ့နော်ရေမုံကလက်နဲ့လှုပ်ပြပါမယ်အဲ့တော့အခုဒီမှာနှစ်ပင်ရှိရနော်အဲ့နှစ်ပင်ဆိုတော့ဒီနောက်ကပင်ကိုရေမုံတို့ဆွဲယူလာလိုက်တယ်ယူလာပြီးတော့ဒီထိပ်ရောက်တဲ့အခါအဲ့နောက်ကပင်ကိုပဲအထိပ်ကိုဖြုတ်လိုက်တယ်နော်ရှေ့ရတဲ့ပင်ချန်တယ်ဒီလိုမျိုးသဘောတရားပါနော်ရေမုံတို့ကအက်နဲ့လှုပ်လို့ဒါဘလိုတွေကလော်ပြီးဘလိုတွေထိုးသွားလဲရှုပ်တယ်ထင်နေရမှာပေါ့နော်အဲ့တော့အခုရေမုံကအပင်30ထိုးထားတာပေါ့နော်ဒီ stockiness stitch လေးကိုအပင်30ထိုးထားတာဖြစ်တဲ့အတွက်အခုအဆုံးထိပေါ့နော်တပင်ထိုးလိုက် bind off လုပ်လိုက်ဒီလိုမျိုးလေးလုပ်သွားမယ်ပေါ့နော်ဒီမှာပြုတ်သွားတယ်နော်
ကဲပေါ့နော်အခုဆိုရင်ရေပုံဒီမှာပေါ့နော် brown out လောက်လာတာနောက်ဆုံးပင်ပဲကျန်တော့တယ်ဒီမှာနောက်ဆုံး2ပင်ပေါ့နော်နောက်ဆုံး2ပင်ဆိုတော့ထုံးစံအတိုင်းပဲတပင်ကိုဖြုတ်လိုက်မယ်เนาะအဲ့တော့အပေါ်မှာဒီပုံတို့တပင်ကျန်သေးတယ်အဲ့တော့ဘယ်လိုပြန်ပြီးတော့အဆုံးသတ်မလဲပေါ့နော်ဘယ်လိုပြန်ပြီးအဆုံးသတ်မလဲဆိုတော့ဒီခြေလုံးဘက်ကခြေကိုနည်းနည်းလေးရှည်ရှည်လေးဖြတ်လိုက်ပါเนาะခြေခွက်ရမှာမဟုတ်လို့ပါရှည်ရှည်လေးဖြတ်ပါဖြတ်ပြီးသွားပြီမှဖြတ်ပြီးသွားရင်เนาะအဲ့တော့ဒီမှာအတန်းလန်းရှိတဲ့အကိုအပေါက်ကလေးကျဲပါလို့မျိုးလေးညှင်လိုက်ပါเนาะညှင်အဖြုတ်လိုက်မယ်ရပြီအဲ့တော့ဒီပေါက်လေးတွေကိုခုနဖြတ်လိုက်တဲ့ခြေကိုထည့်ပြီးတော့တုပ်လိုက်ပါပေါ့နော်ဒီတိုင်းထည့်ရုံမှာနော်ဒီချီလိတ်သွားတယ်ကဲဒီမှာတုပ်လိုက်ပါအဲဆိုရင်ဒီမှာရပါပြီနော်ဒါကတော့ချီဆုံးတက်နည်းလေးပဲဖြစ်ပါတယ်ဒီမှာ